okay re mi fa sa ba me fa mi re do fa mi re do re mi fa soကောင်းလေးပါပဲ fa mi re do re mi fa so la so fa mi low high ပေါ့ဒါလေးကိုပဲပြေးသွားတာအဓိက C scale ပေါ့နော် C ရဲ့ A minor scale တွေမှာဒါတွေပဲပြေးရမှာနော်ဒီ position တစ်မျိုးတီးလို့ရပါတယ်သုံးချိုးကိုတီးလိုက်မယ်လေးချိုးကောင်းလေးကြတော့ A minor မှာဆိုတော့လာမီရစမယ်ပေါ့နော်သုံးချိုးကမီရထောက်လိုက်ပေါ့ဒေါင်းအပ်လေးနဲ့ပထမပျော်လေးကိုတီးရပါမယ်ကျိုးအမှာဆိုရင်အပျော်ဒီကောင်လေးက A minor scale ဒါလေးပါပဲပြေးချင်းလိုက်ကျင့်ပြီးဟောလို့မှာတော်တော်လေးလက်သက်ရက်သွားမှာပါ